မင်္ဂလာပါဗျာဒီနေ့မှာတော့ IM ချစ်သူများအတွက် IM Motor မြန်မာကနေမှာအသစ်ဖွင့်လိုက်တဲ့ IM Motor ရဲ့ showroom ကြီးကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဒီ showroom ကတော့အမတ်16ကဘာကြီးဖျားလမ်းပေါ်မှာတည်ရှိတယ်အဲ့တော့ကျွန်တော် showroom လေးတစ်ချက်ဝင်ကြည့်အောင်ကဆိုလို့ရှိရင်နာမည်ကြီး SAIC ရဲ့အောက်မှာရှိတဲ့ luxury brand တစ်ခုဖြစ်တယ်ပေါ့နော်မြန်မာနိုင်ငံကိုတင်သွင်းလာတဲ့အချိန်မှာဆိုလို့ရှိရင်လဲ Super 7 Star ကနေမှတူတဲ့ကိုယ်စားလှယ်အနေနဲ့တင်သွင်းလာတယ်ပေါ့နော် Authority dealer ဖြစ်သွားပြီဆိုလို့ရှိရင်သူ့မှာ brand ရဲ့ guideline တွေရှိတယ်ပေါ့နော် showroom ဖွင့်တာအစားဖွင့်နေတိုင်းဖွင့်လို့မရအောင် principal ဘက်ကနေမှပေးတဲ့ guideline တွေနဲ့အညီဖွင့်ရတာပေါ့နော်အဲ့တော့ Authority dealer ဖြစ်သွားပြီဆိုလို့ရှိရင်သူ့ရဲ့နောက်မှာကပ်ပါလာတာကဘာလဲဆိုတော့ Authority service ပေါ့နော်ကျွန်တော်တို့ကားတစ်စီးကိုဝယ်ယူပြီးတဲ့အခါမှာဆိုလို့ရှိရင်အရေးကြီးဆုံးအပိုင်းက after sales service အပိုင်းပေါ့နော် Authority dealer ဖြစ်သွားတာဖြစ်တဲ့အတွက် Authority service ရှိတယ်အဲ့တော့ after sales service အပိုင်းမှာဆိုလို့ရှိရင်လည်းစိတ်ချရတဲ့ brand တစ်ခုဖြစ်တယ်ပေါ့နော်လက်ရှိ showroom ထဲမှာဆိုလို့ရှိရင်ဘယ်ကားလေးတွေပြထားလဲဆိုတော့လက်ရှိမှာ IM LS7 တွေရှိမယ် IM LS6 တွေရှိမယ်ပြီးလို့ရှိရင်နောက်ဆုံးဝင်လာတဲ့ IM ရဲ့ L7 ကားလေးတွေရှိတယ်ပေါ့နော်အခုလက်ရှိကျွန်တော်ဘေးမှာမြင်နေရတာကတော့ IM ရဲ့ LS7 ကားလေးပဲဖြစ်တယ်ဒီကောင်လေးကကြတော့သူ့ရဲ့ site ကဆိုလို့ရှိရင် SUV site ထဲမှာပါတယ်ပြီးရင်သူ့ရဲ့ driving range ဆိုလို့ရှိရင် CLTC နဲ့ကိုမှာ625 km တိရှိပြီးတော့သူ့ရဲ့ top speed ပေါ့နော် top speed ဆိုလို့ရှိရင်သူက200ထိရတယ်ကျွန်တော်ဒီကားကိုနေပြီးတော့မှကျွန်တော်လုံးဝစမ်းမောင်းကြည့်တယ်ပေါ့နော်စမ်းမောင်းကြည့်တဲ့အခါမှာသူ့ရဲ့ maximum speed ကိုလည်းစမ်းတယ်ပြီးလို့ရှိရင်သူ့မှာနောက်ထပ်ကျွန်တော်စမ်းတာပါလဲဆိုတော့0 to 100ပေါ့နော်0 to 100ဆိုလို့ရှိရင်ဒီကားကတကယ်ကို 4.5 second အတွင်းရောက်တဲ့ကားလေးတစ်စီးဖြစ်တယ်ပေါ့နော်နောက်ပြီးရင်ဒီကားလေးရဲ့ battery capacity ပေါ့နော် battery capacity ဆိုလို့ရှိရင်လည်းသူက100 kWh ရှိတယ် dual motor ဖြစ်တယ် all wheel drive ဖြစ်တယ်ပေါ့နော်နောက်ပြီးလို့ရှိရင်ဒီကားလေးမှာကျွန်တော်ထူးထူးခြားခြားပြောချင်တာရှိတယ်ပေါ့နော် battery capacity အကြောင်းပြောရင်ဒီကားလေးရဲ့ battery ပေါ့နော် IM မှာသုံးထားတဲ့ battery က solid state battery ဖြစ်တယ်ပေါ့နော် solid state battery ဖြစ်တာဖြစ်တဲ့အတွက်တော်ရုံတန် damage ကိုကောင်းကောင်းခံနိုင်တဲ့အနေအထားလေးမှာရှိတယ်ကျွန်တော်လည်းဒီကားနဲ့ပတ်သက်ပြီးလေ့လာပြင်းနေမှာအဲ့ဒီအကြောင်းလေးသိတာမကြသေးဘူးပေါ့နော်အခုမှကျွန်တော်ဒီ video လေးမှာ sharing လုပ်တာပေါ့နော်နောက်ပြီးရင်ဒီကောင်က IM ပေါ့နော် intelligence mobility ဆိုတဲ့အတိုင်းပဲဒီကားကလုံးဝသိပ်ပံပဲကျွန်တော်အတွင်းထဲမှာဒီပါထားတဲ့သူ့ရဲ့ feature တွေ function တွေကအစလုံးဝ out of the box ဖြစ်တဲ့ function မျိုးတွေတော်တော်များများပါတယ်နောက်ပြီးရင်ကျွန်တော်တော်ရုံတန်မတွေ့ဘူးတဲ့ function တစ်ခုပေါ့နော်ကျွန်တော်ဒီကားလေးအကြောင်းရရင်လည်းတော်ရုံတန်မတွေ့ဘူးတဲ့ function တစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော် escape ပေါ့နော် auto escape ပေါ့တော်ရုံတန်ကားမှာပါလဲဆိုတော့ auto pilot ပါတယ်ကျွန်တော်တို့နောက်ပိုင်း grade မြင့်လာတဲ့ကားတော်တော်များများမှာ auto pilot ပါလာပြီးသားပေါ့နော်ဒါပေမဲ့ auto escape ကလုံးဝမပါလာသေးဘူးဒီကားမှာ auto escape ပါတယ်ပေါ့နော်အဲ့ဒါကဘယ်သူအတွက်အားသာချက်ဖြစ်သွားလဲဆိုတော့ main ကလေးရဲ့အတွက်ကိုအားသာချက်ဖြစ်သွားတယ်တချို့တွေကရှိတယ်ဗျာကားတော့ parking ထိုးတတ်တယ်ဒါပေမဲ့ parking ကပြန်ထွက်ဖို့အတွက်ကိုအခက်အခဲရှိတဲ့အပိုင်းလေးတွေရှိတယ်အဲ့လိုအချိန်တွေမျိုးမှာဆိုလို့ရှိရင်ဒီကားလေးရဲ့ auto escape ကတော်တော်လေးအသုံးဝင်တယ်လို့ပြောလို့ရတယ်ပေါ့နော်နောက်ပြီးရင်ကျွန်တော် IM ကားလေးလို့ပြောလိုက်တာနဲ့လုံးဝအမေးများတာကဘာလဲဆိုတော့သူ့ရဲ့ CR တိုင်းပဲ CR တိုင်းကဗျာကျွန်တော်ပုံမှန်ကားတွေလို့ကျွန်တော်အဝိုင်းမို့ဖင်တယ်သူ့ရဲ့ CR တိုင်းကကျွန်တော်မြင်တဲ့အတိုင်းပဲတော်တော်လေးကိုထူးခြားရတယ်ပေါ့နော်ထူးခြားတာဖြစ်တဲ့အတွက်ကျွန်တော်နေပြီးတော့မှဒီကားကိုရိုက်တဲ့အချိန်မှာမဖြစ်မနေစမ်းတက်ကတာကျွန်တော်အကွေ့တွေဘာလို့ကျွန်တော်ပုံမှန် CR တိုင်းကတော့ကျွန်တော်စီကွေ့နေကြဖြစ်တဲ့အတွက်အဆင်ပြေတယ်ဒီကားလေးနဲ့ဆိုလို့ရှိရင်အခက်အခဲဖြစ်မဲ့အချိန်ကအကွေ့တဲ့အချိန်ပဲအဲ့ဒီအချိန်တွေမျိုးအတွက်ကိုလည်းကျွန်တော်နေပြီးတော့မှစမ်းကြည့်တယ်ကျွန်တော်အဝိုင်းတွေပတ်ကြည့်တယ်ခွေးတွေကိုတွားကြည့်တယ်ပေါ့နော်အဲ့ဒီအချိန်မှာဒီကားကိုစပြီးမောင်းမယ်ဆိုလို့ရှိရင်တော့ဒီ CR တိုင်းကနည်းနည်းလေးအခက်အခဲရှိရလို့ထင်ရတယ်ဒါပေမဲ့ကျွန်တော်မောင်းရင်နဲ့ဒီကားလေးရဲ့ CR တိုင်းကပို့ပြီးတော့ဟိုအသုံးပြုရတာပုံမိုက်လာတာကိုပို့ပြီးတော့သတိထားမိတယ်ပေါ့နော်ကဲဒါလေးကတော့ LS7 ပေါ့နော်ကျွန်တော်ဟိုဘက်မှာ LS6 လေးရှိသေးတယ်ချက်ကြည့်အောင်ကဲဒါလေးကတော့ LS6 လေးပဲဖြစ်ပါတယ် LS6 နဲ့ LS7 ကအရန်ကြီးတော့မကွာဘူးဒီကောင်လေးကတော့ LS7 တက်စားလို့ရှိရင်အကောင်လေးနည်းနည်းလေးမစိုးစလောက်လေးသေးသွားရပေါ့နော်သူရဲ့ space တွေအနေနဲ့ဆိုလို့ရှိရင်သူက battery ဆိုလို့ရှိရင်လည်း100 kWh ရှိမယ် driving range ဆိုလို့ရှိရင်လည်း CLTC နဲ့ဥမှာ950တိရှိမယ် top speed ဆိုလို့ရှိရင်လည်းသူက252ထိရတယ်ပေါ့နော်ပြီးရင်သူ့မှာနောက်ထပ်သဘောကျတာကဘာလဲ torqueသူရဲ့ maximum torque က800 Newton meter ထိရတယ်ပေါ့နော်အဲ့တော့ဒီကားကတော်တော်ကိုယုံအားကောင်းတဲ့ကားလို့ပြောလို့ရမယ် dual motor လည်းဖြစ်သွားမယ်အရှိအနောက် motor ပေါင်းလိုက်ရင်လည်း800 Newton meter ထိရှိတာဖြစ်တဲ့အတွက် highway မှာမောင်းတဲ့အချိန်ကြောက်ချင်းလုံးဝမိုက်တယ်နောက်ပြီးရင်ဒီကားတွေကလေကျွန်တော်တို့နောက်ထပ် CR တိုင်းထူးခြားချက်ပြင်နောက်ထပ်စိုးရိမ်တာတစ်ခုရှိတယ်ဘာလဲဆိုတော့ stability site နဲ့ design ကြောင့်နည်းနည်းလေးထူးခြားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဝေးပြေးလမ်းမှာတော့လမ်းအရန်ကောင်းတဲ့နေရာမှာမောင်းတဲ့အခါကျလို့ရှိရင်သူကmotor ကလည်းယုံအားကောင်းတယ်ဒီ speed ကလည်း top speed ကလည်း250ထိရတာဖြစ်တဲ့အတွက်ကျွန်တော်တို့အမြန်လမ်းမှာတောက်လျှောက်မောင်းတဲ့အခါကျလို့ရှိရင်ကားကငြိမ်မလားပေါ့နော်အဲ့ဒါလေးစိုးရိမ်တဲ့အချက်လေးရှိတယ်ဒါပေမဲ့ဒီကားက stability ဘိုင်းမှာတော်တော်လေးကောင်းတဲ့ကားစီးဖြစ်တယ်နောက်ပြီးလို့ရှိရင်နောက်ထပ်မိုက်တာဒီမှာ
ကားကတကယ်လေခွင်းအားကောင်းမကောင်းဒီမှာကြည့်လုံးဝဒါကြီးကလုံးဝ fake မဟုတ်ဘူးတချို့ကားတွေမှာရှိတယ်ဒီဇိုင်းအတွက်ထည့်ပေးထားတာမျိုးပေါ့နော်တကယ်ကိုလေခွင်းအားအတွက်ကိုထည့်ပေးထားတာပေါ့နော်အဲ့တော့သူ့ရဲ့ design concept ပြကျွန်တော်အမြန်လမ်းမှာ speed တစ်ခုနဲ့မောင်းမယ်ဆိုလို့ရှိရင်လည်းကားငြိမ်ပြီးတော့ stability ဖြစ်တယ်လို့ပြောလို့ရတဲ့အနေအထားလေးတစ်ခုမှရှိတယ်နောက်ပြီးရင်ဒီကားမှာ LS6 နဲ့ LS7 မှာပေါ့နော်ကွာတဲ့အချက်လေးရှိတယ် LS6 မှာဆိုလို့ရှိရင် landa sensor လေးပါလာတယ်ကျွန်တော်မြန်မာနိုင်ငံကိုဝင်လာတဲ့ brake မှာဆိုလို့ရှိရင်တော့ LS6 မှာဆိုလို့ရှိရင် landa sensor လေးပါလာတာကိုတွေ့ရတယ်ပေါ့နော်ဒါလေးကတော့ LS6 နဲ့ LS7 လေးကွာသွားတဲ့အချက်ပေါ့နော်အတွင်းပိုင်း grade အနေနဲ့ပြောပါဆိုလို့ရှိရင်ကျွန်တော်ခုနက LS7 မှာပြောခဲ့သလိုမျိုးပဲအချက်တွေတော်တော်များများကအားလုံးနီးပါးကစင်တူတာဖြစ်တဲ့အတွက်ကျွန်တော်ထပ်မပြောတော့ဘူးနောက်ပြီးလို့ရှိရင်ကျွန်တော်နောက်တစ်စီးကိုထပ်ပြခြင်းတယ်အဲ့ကားလေးကဘယ်ကားလေးဆိုတော့ IM ရဲ့ L7 ဆိုတဲ့ကားလေးဒီကားလေးပဲဖြစ်ပါတယ် IM ရဲ့ L7 ပေါ့နော်ကျွန်တော်ဟိုတလောမှဒီ showroom ရောက်နေတယ်မှာစပြီးမြင်မှုတဲ့ကားလေးတော်တော်လေးရုပ်ထွက်ပိုင်းကအရမ်းမိုက်တယ်လူငယ်တွေအကြိုက်တွေ့စင်မဲ့လုံးဝ sedan type ကိုမှကျွန်တော် luxury ဆန်ဆန်စီးမလားလူငယ်တွေဆန်ဆန် sport ဆန်ဆန်စီးမလားပေါ့နော်လုံးဝနှစ်ခုလုံးအတွက်အဆင်ပြေတဲ့ကားလေးတစ်စီးဖြစ်တယ်ပေါ့နော်ဒါအပြင်ကိုဒီကားမှာက LS6 ကော LS7 ကောနဲ့မတူတဲ့အချက်ပါလာပြီအဲ့ဒါကအားလုံးဒီစိုးရိမ်နေကြတဲ့ CR တိုင်းပေါ့နော်သူ့ CR တိုင်းကတော့ကျွန်တော်ပုံမှန်အတိုင်းလေးတော့ပြန်ဖြစ်သွားပြီဒါလေးကတော့သူ့ရဲ့ထူးခြားချက်ပေါ့နော်ဒီကားလေးက driving range ဆိုလို့ရှိရင်လည်းသူက615 km တိရှိတယ် CRTC နဲ့ဥမာ battery capacity ဆိုလို့ရှိရင်လည်း60 kWh ရှိပြီးတော့ maximum 200ထိရမယ်ပြီးရင်သူ့ရဲ့ torque ပေါ့နော်ဒီကားလေးက dual motor ဖြစ်သွားပြီးတော့သူ့ရဲ့ torque ရုံးအားက925 Newton meter တိရှိတယ်ပေါ့နော်အဲ့တော့ sport type ဆန်ဆန်လူငယ်ဆန်ဆန်ဒင်းနေတယ်ဆိုလို့ရှိရင်လည်းဒီကားလေးကအဆင်ပြေတယ်ဒါအပြင်ကိုလူကြီးဆန်ဆန်ခန့်ခန့်ညာညာစီးမယ်ဆိုလို့ရှိရင်လည်းလုံးဝအဆင်ပြေတဲ့ကားလေးတစ်စီးဖြစ်တယ်စီဒင်တိုက်မှာအပေါ်မှာ landa sensor လေးပါလာပြီနောက်ထပ်ထူးခြားတာကသူကဒီ landa sensor ကအဖွင့်ပိတ်လုပ်လို့ရတယ်ကြာကျွန်တော်တို့အများအားဖွင့်ထားကြမလို့ဘူးလိုအပ်တဲ့အချိန်မှာကျွန်တော်ဖွင့်သွားတဲ့အနေအထားမျိုးလေးလည်းရှိတယ်ဒီကားနဲ့ပတ်သက်တဲ့တခြား review တော့နောက်မှအသေးစိတ်ရှင်းပြမယ်ကျွန်တော်ဒီကားအကြောင်းလေးကိုအခုလက်ရှိမြင်တဲ့အချိန်လေးမှာပေါ့နော်ကျွန်တော်တွေ့ရသဘောကျတဲ့အချက်လေးပြောပြရခြင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော် IM Motor မြန်မာမှာနိုဝင်ဘာလအတွက်ပေးနေတဲ့ promotion အကြောင်းလေးတွေရှင်းပြပေးခြင်းပါတယ်ကျွန်တော်က promotion အကြောင်းမပြောခင်မှာ IM Motor မြန်မာကနေဖွင့်လှစ်ထားတဲ့ showroom လေးတွေကိုမိတ်ဆက်ပေးခြင်းပါတယ်ရန်ကုန်မှာဆိုလို့ရှိရင်တော့3ခုရှိတယ်ပေါ့နော်ကျွန်တော်မြန်မာ plaza မှာရှိမယ်ဂျန်ရှင်း city မှာရှိမယ်နောက်ပြီးလို့ရှိရင် main showroom ဖြစ်တဲ့အမတ်16ကဘားဖျားလမ်းမရန်ကုန်မှာတစ်ခုရှိမယ်ပေါ့နော်နေပြည်တော်မှာဆိုလို့ရှိရင်တော့ရာဇသင်္ဃလမ်းမင်္ဂလာဒီပရက်ကွယ်ပုပ္ပ3မှာဆိုလို့ရှိရင်လည်းတစ်ခုရှိမယ်ပေါ့နော်ဒါလေးကတော့ IM မြန်မာကနေဖွင့်လှစ်ထားတဲ့ showroom လေးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က promotion အကြောင်းလေးတွေဆက်အောင်True promotion အနေနဲ့ cash down ဝယ်ယူမယ်ဆိုလို့ရှိရင် amazing cashback တွေရရှိနိုင်မဲ့အပြင်ကိုမှအရေးကြနဲ့ဝယ်ယူမယ်ဆိုလို့ရှိရင် down payment 50% ပေးသွင်းပြီးတော့နှစ်နှစ်ကိုအတိုးမဲ့အရေးကြနဲ့ဝယ်ယူရရှိနိုင်မှာပဲဖြစ်ပါတယ်။ IM ကားတွေကိုစမ်းသပ်မောင်းနေနိုင်မှုအတွက် IM Motor မြန်မာကနေမှ test drive event လေးတစ်ခုစီစဉ်ထားပါတယ်။ဒီပွဲလေးကိုကျွန်တော်ရန်ကုန် main showroom မှာကောနေပြည်တော်မှာရှိတဲ့ showroom မှာနှစ်ခုလုံးမှာကျင်းပပြုလုပ်မှာဖြစ်တယ်။ပွဲရက်လေးကတော့နိုဝင်ဘာ21ကနေမှနိုဝင်ဘာ23ရက်နေ့ထိ3ရက်တိုင်တိုင်ကျင်းပပြုလုပ်သွားမှာဖြစ်တဲ့အတွက် IM ကားတွေကိုစမ်းသပ်မောင်းနေခြင်းနဲ့ဆိုလို့ရှိရင်ဒီပွဲလေးကိုလာရောက်ဖို့အတွက်ကိုလည်းကျွန်တော်ဖိတ်ခေါ်လိုက်ရပါတယ်။ကျွန်တော်အခု IM Motor ကနေမှအသစ်ဖွင့်လှစ်လိုက်တဲ့ showroom ကြီးကိုမိတ်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။တကယ်လို့လူချင်းမင်းအနေနဲ့ IM ရဲ့ကားတွေကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်အမတ်16ကဘားဖျားလမ်းမရန်ကုန်မှာဖွင့်လှစ်ထားတဲ့ IM Motor ရဲ့ showroom ကိုလာရောက်ပြီးတော့လေ့လာနိုင်မှုအတွက်ကိုလည်းကျွန်တော်ဒီနေရာလေးကနေဖိတ်ခေါ်လိုက်ရပါတယ်ဗျာ။ကျွန်တော်နောက်ထပ်ပိုင်းတွေမှာပြန်တွေ့ကြအောင်ပေါ့။ကျွန်တော် Just Right ကတချုံးပါ။